ခိုင်တင်းကြီးရဲ့မျိုးသားပြန်လည်လွတ်မြောက်လာခြင်းမင်္ဂလာပါပရိသတ်ကြီးတို့ရဲ့ဝမ်းသာစရာသတင်းကောင်းတစ်ခုကိုမင်းသမီးကြီးခိုင်တင်းကြီးစီကနေခုလိုပဲကြားသိခဲ့ရပါတယ်။မြမရုပ်ရှင်လောကရဲ့ထိပ်တန်းမင်းသမီးတဦးဖြစ်တဲ့တယောက်ဆောင်ခိုင်တင်းကြီးရဲ့မိသားစုအတွက်ပရိသတ်တွေအတက်ကတော့အပျော်ဆုံးနေ့တစ်နေ့ပါပဲ။ကြားသိရတာကတော့မခိုင်လေးရဲ့ချစ်ခင်ရတဲ့ခင်မုန်းဖြစ်သူဟာခံဝင်ကတိနဲ့ပြန်လည်လွတ်မြောက်လာခဲ့ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်။အရင်ကလည်းလူငိမ့်ချမ်းသာခွင့်နဲ့လွတ်မြောက်မယ်ဆိုပြီးခဏသတင်းအမှားတွေထွက်လာခဲ့ပေမဲ့လည်းအခုအခါမှာတော့မခိုင်လေးရဲ့ official account ကနေ confirm လိုက်တာကြောင့်ပရိသတ်ကြီးတွေကလည်းစိတ်အေးသွားပါတော့တယ်။ခိုင်တင်းကြီးခေါ်မခိုင်လေးဟာမြမရုပ်ရှင်လောကကိုစတင်ဝင်ရောက်လာစဉ်ကတည်းကသူမရဲ့ပြည်ပြင်းတဲ့တယောက်ဆောင်မှုတွေနဲ့ပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုရရှိခဲ့တဲ့သူပါ။တရုတ်တိုင်းကိုပြည်ပြင်းအောင်တယောက်ဆောင်နိုင်တဲ့သူမရဲ့အရေးအချင်းကြောင့်ဟာတာဒရမာအချစ်စတဲ့စကားပေါင်းများစွာမှာပါဝင်တယောက်ဆောင်ခဲ့ပြီးအကယ်ဒမီဆုကြီးတွေကိုလည်းစုခူးရရှိခဲ့သူဖြစ်ပါတယ်။သူမရဲ့တယောက်ဆောင်မှုစွမ်းရည်ဟာမြမရုပ်ရှင်လောကရဲ့တမိုင်းတစ်လျှောက်မှာမှတ်တိုင်တစ်ခုအဖြစ်ရပ်တည်နေခဲ့တာပါပဲ။အနုပညာနယ်ပယ်မှာအောင်မြင်သလိုပါပဲ။ပုဂ္ဂိုလ်ရေးဘဝမှာလည်းပျော်ရွှင်တဲ့မိသားစုဘဝလေးကိုတိဆောက်ထားနိုင်သူပါချစ်ခင်ရတဲ့ခင်မုန်းဖြစ်သူနဲ့သားသမီးတွေနဲ့အတူတာယာတဲ့ဘဝကိုဖြတ်သန်းနေပြီးသူမရဲ့ခင်မုန်းပေါ်ထားတဲ့တစ္ဆာရှိမှုနဲ့ခိုင်မာတဲ့စိတ်ဓာတ်ဟာမကြသေးခင်ကဖြစ်ရတွေကြောင့်ပုံမထင်ရှားခဲ့ပါတယ်မိသားစုကိုဘယ်လောက်တန်မိုးထားလဲဆိုတာကိုလည်းသူမရဲ့နေ့စဉ်လှုပ်ရှားမှုတွေကနေတဆင့်ပရိသတ်တွေကိုအမြဲဖော်ပြတတ်သူဖြစ်ပါတယ်ချစ်စရာကောင်းတဲ့အပြုံးတွေပြည်ပြင်းတဲ့တယောက်ဆောင်မှုတွေခိုင်မာတဲ့စိတ်ဓာတ်တွေနဲ့အတူမခိုင်နေဟာယနေ့ထက်တိုင်မြန်မာပရိသတ်တွေရဲ့နှလုံးသားထဲမှာအခိုင်အမာနေရာယူထားစေပါပရိသတ်ကြီးတို့ထဲမှာလည်းမခိုင်လေးရဲ့ fan လေးရှိနေခဲ့မယ်ဆိုရင်တော့မခိုင်လေးရဲ့ဘယ်လိုစကားမျိုးကိုအကြိုက်နဲ့တက်ဆုံးလဲဆိုတာ comment မှာမျှဝေပေးခဲ့လို့ရပါတယ်နော်မခိုင်လေးရဲ့ official account မှာတင်ထားတဲ့သတင်းကတော့သူမရဲ့ယောက်ျားဟာကြားသိရတဲ့အတိုင်းပဲသူချစ်ခင်ရတဲ့မိသားစုစီလုံခြုံစွာပြန်ရောက်လာပြီဆိုပြီးတော့တင်ထားခဲ့တာပါခင်မုန်းဖြစ်သူဟာလွန်ခဲ့တဲ့3နှစ်ကျော်လောက်ကဖန်စီထိမ့်သိမ်းခံခဲ့ရတာပဲဖြစ်ပါတယ်ခင်မုန်းဖြစ်သူနဲ့ခိုင်တင်းကြီးတို့ဟာအချိန်တိုင်းတာတစ်ခုထိဝေးကွာခဲ့ပြရတဲ့နောက်မှာတော့ဒီလိုပြန်လဲဆုံစည်းခွင့်ရရှိတာဟာတဝူးနှစ်ဖက်အတွက်ကောချစ်ရတဲ့သားသမီးတွေအတွက်ပါဘလောက်တောင်ပီတိဖြစ်စရာကောင်းလိုက်ပါလဲမိသားစုလေးပြန်လဲပြည့်စုံသွားတဲ့မြင်ကွင်းလေးကိုမြင်အောင်နဲ့ပရိသတ်ကြီးတွေအားလုံးကလည်းဝမ်းသာပီတိဖြစ်နေကြမှာအမှန်ပါပဲဒီသတင်းကိုကြားရတော့ပရိသတ်တွေရဲ့စိတ်ထဲမှာချက်ချင်းပေါ်လာတာကတော့မခိုင်တင်းကြီးရဲ့ဝမ်းသာပီတိဖြစ်နေမဲ့မျက်နှာလေးပါပဲခင်မိုးတဲ့ကိုအိမ်မှာပြန်လဲကြိုစုံနေတဲ့အပြုံးနဲ့မျက်ရည်ဆက်ကလေးတွေကဘလောက်တောင်မှရှင်တဲ့ကိုထိမိစေမလဲခိုင်တင်းကြီးဟာအမှုပညာနယ်ပယ်မှာရောမိသားစုဘဝမှာပါခိုင်မာတဲ့စိတ်ဓာတ်နဲ့ယက်တည်ခဲ့သူဖြစ်ပြီးဒီနေ့မှာတော့သူမရဲ့တိကျခြင်းနဲ့မျှော်လင့်ခြင်းတွေဟာအခုလိုပျော်ရွှင်ပွဲအကျိုးရလဒ်ကိုပြန်လဲရရှိစေခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ကလည်းခိုင်တင်းကြီးတို့မိသားစုရဲ့ဒီလိုနှွေးထွေးပျော်ရွှင်စရာအခိုက်အတန့်လေးကိုဂုဏ်ပြုရင်းနဲ့ပျော်ရွှင်မှုတွေအကြာကြီးတည်တံ့ပါစေလို့ဆုတောင်းပေးလိုက်ပါတယ်နောက်ထပ်လည်းဒီလိုစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေထပ်ပြီးတင်ဆက်ပေးသွားအောင်ပါမို့လို့ဆက်လက်ဆောင်မျှော်ကြည့်ရှုပေးကြပါအောင်နော်ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်လိုက်ပါရရှင်